တော့ကလေကတာတီကျွန်တော် second lead တမားပေါ့တော်တော်ကြာပြီဗျကျွန်တော်ဆူတယ်ထိုင်ခဲ့ဟိုကျွန်တော်နာမည်အရင်ဆိုရင်ဝင်အောင်ဆိုရင်မတိကြဘူးဗျကျွန်တော်အဓိကညဘက်သချင်းတွေကတာတီသချင်းဆိုရင်ကျွန်တော်အတန်အရန်ပြဲလို့အဲ့နဲ့အာပြဲအာပြဲကနေအာပြဲဖြစ်သွားတော့ကျွန်တော်အာပြဲကြပါလို့ကျွန်တော်ပရိသတ်ကိုကျွန်တော်ပြောချင်ပါတယ်ဝဲများမှားလာတာလားလို့အေးဟဲ့ဟိုတယ်ရှိုးရိုင်များရှောက်ဖို့ရောက်လာတာလားလို့မာဟုတ်ဗျဆိုပြမှုဗျโซเปียมလို့เอวาซีซั่นกลางๆจิไลတော့တခါမင်းသားလို့ပဲจ่อလို့သူကမျက်နှာစင်တာလူမျိုးကြီးလားအိမ်နာမရှိလားအာလူမျိုးလူမျိုးပါဗျအေးဒီဒီဒီပြောပြောကျော်ပါဒေါ်လာလေးပါခိုင်းပြီးပြောပြလိုက်လူမျိုးပါမနိုင်ဘူးတော့အခုကရောဘာတချင်းနဲ့ပြိုင်မယ်လို့ရည်ရွယ်လာလဲကိုမျိုးကြီးရဲ့မိုးတချင်းဗျအောင်လေးစဉ်းစဉ်းဖြစ်ပြီးဆိုပြန်လို့ရပါပြီနော်ဟုတ်ပါဟိုကျွန်တော်ဂီတာရိုက်ဒါတီးပြီးမဲ့လူပါတယ်ဗျဟုတ်ပါတယ်လားโอเคဆိုတော့သွားခေါ်လိုက်လေဟုတ်ကဲ့ဟုတ်ကဲ့ဗျမောစံများရွာလေးတိုင်းမင်းလေးများပြန်လာမလားမျောလင်းခြင်းရဲ့မူတင်ညာအုံမိုက်စေပုံငါချင်မာတော့မမကချော်လွန်သွားလက်ဆက်စေတန်ရများရွာတဲ့မူကတိတ်ပြမဲရင်နဲ့လွမ်းမှုများရွာစေပါဘယ်များရှောက်ဖို့လောပြေမင်းလေးကိုတန်တားလို့အလွမ်းနေရွာလဲပါချင်းရများကိုဖြတ်တယ်မို့ရေမိုးတယ်လေးငါအလွမ်းများတဲ့နေတော့ကိုမျိုးရင်တစ်ချက်ကိုပြိုင်လို့ရှင်များတော့ဖြင့်အရန်တူအောင်ဆိုကြတယ်။လုံးဝအတန်ထွက်ကစားအတင်းတူအောင်ဆိုကြတာလေ။ तू ကတက်ကနစ်တော့နည်းနည်းယူတယ်။တက်ကနစ်နည်းနည်းယူတယ်။ယူထားလို့နည်းနည်းတူတယ်။ယူထားလို့နည်းနည်းတူနေတယ်။ဒါပေမဲ့သူ့ရဲ့ငကိုပင်ကိုအတန်းကြတော့အဲ့လောက် force အားမတီးတဲ့ခါကျတော့မတူတလို့လေးထွက်သွားတာ။ကောင်းတယ်။ဟုတ်ကျွန်တော်တော့ကြိုက်တယ်။ဟုတ်ကဲ့။သူများရဲ့ influence ကိုသိမ့်မြူထားဘူး။အတန်းနိုင်ဆုံးကိုယ့်ဘက်ကိုကိုယူပြီးဆိုတယ် because your voice is thin.ဖြစ်စေချင်တာဘာလဲဆိုမောင်လေးတန်ငိုရဲမှာအတန်လုံးကြီးတဲ့အတန်မဟုတ်ဘူးအဲ့ဒီအတွက်ဖွင့်ဆိုရမယ်မောင်လေးအတန်မဖွင့်သေးဘူးမောင်လေးကိုနောက်တစ်ဆင့်ခေါ်သွားမလားမခေါ်သွားဘူးလားဆိုတာအခုဆုံးဖြတ်ပြီးမယ်မတော့မောင်လေးကပြောသွားတဲ့ဥစ္စာတွေကိုပြင်ဆင်ပြီးတော့တက်လှမ်းနိုင်နိုင်မယ်လို့ယုံကြည်ခြင်းနဲ့အခွင့်အရေးလည်းပေးကြည့်ခြင်းနဲ့အဲ့ဒါကြောင့် yes ငါမောင်လေးကိုအမကတော့ဒီထက်ပိုပြီးတော့ထပ်ပြီးလေ့လာစေချင်သေးတယ်yes kwa ke like ke raw la ne pay lai bi la chang ji ma chi pay mai ho yeah congratulations ho jesus chou sa no nyamai do